ဆယ်ဦးအဲ့တော့ကမ္မညာကာရကဆယ်ဦးကဥစလို့ဝင်းဒီမှာရာဇာတိခါဘုတ်ဆိုတာရှိတယ်အဲ့ဒီရာဇာတိခါဘုတ်ကနေစဉ်သက်လာတဲ့ဥစ္စာအဲ့တော့အဲ့ဒီတိခါဘုတ်မှာလာတဲ့ဖြစ်စဉ်လေးနည်းနည်းပြန်ပြောပြမှာပေါ့နော်ဥစလို့ဒီတိခါဘုတ်မှာတော်တော်လေးကိုရှင်းစရာပြောစရာတွေများပါတယ်အဲ့တော့ဒီမှာရှင်းခဲ့ရင်တော့နောက်ဝိထုံွေကိစ္စမှာတော့သိတော့အများကြီးရှင်းစရာတော့မလိုတော့ဘူးမသတိခါဘုမာကဘယ်လိုလဲဆိုတော့ဦးဇင်းတို့ဖြစ်စဉ်ကတတိယတယောက်ကသူကဘုန်းကြီးကိုတပားကိုသင်္ကန်းလှူချင်တယ်လှူချင်တော့သူကိုယ်တိုင်မသွားနိုင်ဘူးမသွားနိုင်တော့သူ့ရဲ့အိမ်မှာရှိတဲ့လူသမားတယောက်ကိုဝထုံငွေပေးလိုက်တယ်ပတ်စံပေးလိုက်ပြီးတော့သွားမင်းဆရာတော်ကိုနော်သင်္ကန်းသွားလှူဆိုပြီးတော့ပတ်စံပေးလိုက်တာအဲ့ဒါကိုအလုပ်သမားလေးကလည်းငပြင်းလေးလားမသိပါဘူးနော်သူကသင်္ကန်းမဝယ်ဘူးသင်္ကန်းမဝယ်ဘဲနဲ့ဟိုဘုန်းကြီးစီကိုသွားပြီးတော့အရှင်ဘုရားဟိုသင်္ကန်းဖို့ပတ်စံပါဗျာဆိုဆရာတော်ပတ်စံသွားကတ်တယ်နော်သင်္ကန်းကဲမှာသင်္ကန်းမကဲမှာသင်္ကန်းဖို့ပတ်စံပါဆိုတော့ပတ်စံသွားကတ်တယ်အဖုန်းကြီးရတယ်ဒကာကြီးနော်ညာဆိုတာဝိထုံငွေမကန်ဘူးဝိထုံငွေမအပ်စားဘူးဦးဇင်းတို့ဝိထုံငွေလို့မကန်ပါဘူးဟောဝိထုံငွေညင်းတယ်ဒါဦးဇင်းတို့ညာဝင်ဒီရထုံးစံမယ်ဝိထုံငွေအဲ့လိုမျိုးလာလူခဲ့ရင်တော့အရှင်မြတ်ဝိထုံငွေတူပါတယ်ဗျာလို့ပြောရင်ဦးဇင်းတို့ပြောရမယ့်စကားတော့ဦးဇင်းတို့ဝိထုံငွေလို့မကန်ပါဘူးအိုးစလို့အဆက်တက် PC ကိုဒါလုခံပါတယ်လို့ပြောရတာပေါ့။ရန်တိုင်းမပြောမနဲ့ပြစ်မနဲ့ပြောရမယ်စကား။အိုးစလို့ကအဆက်တက် PC ကိုပဲလုခံပါတယ်အဲ့လိုပြောရတာ။ပြောတော့ခုနကတကားကပတ်စံလာလို့တကားနည်းနည်းထွန်းတက်တယ်။အရှင်ဘုရားအဲ့လိုဆိုရင်ရှင်ဘုရားမှာကပ္ပိယရှိသလားဟောတော့မေးတယ်နော်။နည်းနည်းထွန်းတက်လာတာ။အဲ့တော့အဲ့လိုတော့မေးတက်ဖို့တော့လိုတာပေါ့။ကပ္ပိယရှိလားလို့မေးတက်ဖို့လိုတာ။မေးတော့အဲ့ဒီချိန်မှာတကားတယောက်ကရောက်လာတယ်။အဲ့တော့ကပ္ပိယဆိုတာကတော့ခုနကကြောင်းမအမြင်နေမှမဟုတ်ပါဘူးဘသူကမဆိုကပ္ပိယလှုပ်ခိုင်းလို့ရတယ်အဲ့တော့အဲ့ဒီချိန်မှာပဲတခါတရောက်ကကြောင်းကိုရောက်လာတော့အဲဒီတခါကြီးကဥစဉ်ကပ္ပိယပဲဆိုပြီးတော့အဲ့ဒီကြောင်းကိုရောက်လာတဲ့တခါကြီးကိုလက်ညှိုးထိုးလိုက်တယ်ခုနကတော့မျက်မှောက်ကပ္ပိယနော်ဒါမျက်မှောက်ကပ္ပိယယဟန်ညုံမျက်မှောက်ကပ္ပိယအဲ့တော့ဒီတခါကြီးကဥစဉ်ကပ္ပိယပါဆိုတော့အဲ့ဒီပဋ္ဌာန်းလာလို့တဲ့တခါကြီးကကပ္ပိယစီမှာဝိထုငယ်အဲ့အဲ့ပြီးတော့အရှင်မယားတပြည့်တော့ကပ္ပိယစီမှာဝိထုငယ်အခက်ပြီးအရှင်မယားအလိုရှိတဲ့အခါမှာလူခံပါဆိုပြီးတော့ရှောက်ပြီးတော့ပြန်သွားတော့ကပ္ပိယကဟိုပတ်စံလာလို့တခါကြီးပြန်သွားရောနောက်သူ၆ပတ်ခဲ့တယ်နော်အလှူခံမှာဆိုပြီးတော့၆ပတ်ခဲ့တယ်အဲ့တော့ဒါယဟန်ညုံနဲ့ကပ္ပိယဖြစ်တဲ့ကြောင့်ဦးဇင်းတို့ခုနကမှတ်မိလားဘယ်နှချိန်တောင်းအောင်ပြောခဲ့တော့၆ချိန်တောင်းအောင်အဲ့တော့အဲ့ဒါနဲ့ခုနကယဟန်ကနေပြီးတော့သင်္ကန်းသွားတောင်းတယ်တခါကြီးကျုပ်ဦးဇင်းမှာသင်္ကန်းအလိုရှိပါတယ်လို့ပြောတယ်နော်အလိုရှိပါတယ်ပြောရတာပြောတော့ဟိုကမလူအကေးအလိုရှိပါတယ်လို့ပြောလို့လှူခဲ့ရင်တော့ဒါကောင်းတာပေါ့နော်သူပြောကြမလို့အဲမလူသေးဘူးဆိုရင်နောက်တစ်ခေါက်သွားရဲ့နောက်တစ်ခေါက်သွားတောင်းနောက်တစ်ခေါက်သွားတောင်း6ခါတိတိပါးစပ်နဲ့သွားတောင်းလို့ရတယ်အဲအဲ့နေရာမှာဦးစင်းရခွန်းတာ6ခါလို့ပြောလိုက်တာကတကယ်တော့သူက3ချိန်3ခါသူကရက်ပြီးတောင်းတဲ့နီးနဲ့ပါးစပ်နဲ့တောင်းတဲ့နီးလို့နှမျိုးခွဲထားတယ်သူကပါးစပ်နဲ့တက်တက်ပေါ့နော်သင်္ကန်းလိုရှိပါတယ်ဆိုပြီးတော့ပါးစပ်နဲ့တက်တက်တောင်းမယ်ဆိုလို့ရှိရင်6ချိန်တိတိတောင်းနိုင်တယ်အကေးပါးစပ်နဲ့3ချိန်ပဲတောင်းမယ်ဆိုလို့ရှိရင်ဦးစင်းတို့ရက်လို့ရသေးတယ်နော်6ကြိမ်ရက်လို့ရတယ်ပါဇက်နဲ့က3ကြိမ်တောင်းမယ်6ကြိမ်ရက်မယ်ဆိုတော့6ကြိမ်ရက်ဆိုပါဇက်ကမပြောဘူးသူကအရှိမသွားချက်နေလိုက်တယ်ဘာမှမပြောဘူးကပ္ပိယရှိမသွားမတက်ရက်နေလိုက်အဲ့ဒါမတက်ရက်တဲ့ခါမှာကပ္ပိယကမေးလိုက်ဘာလို့ရှိပါသလဲမေးလိုက်ပါအဲ့ခါကျမှဘာလို့ရှိပါလဲလို့ပြောလို့ရတယ်အဲ့ तू မပြောဘူးဆိုရင်နောက်တစ်ရက်ထပ်သွားရက်အောင်နောက်တစ်ရက်ထပ်သွားရအောင်အဲ့လိုမျိုး6ကြိမ်တိတိရက်လို့ရတယ်အဲ့တော့ပါဇက်နဲ့တောင်းမယ်ဆိုရင်ပါဇက်နဲ့တက်တက်3ကြိမ်တောင်းလို့ရတယ်6ကြိမ်ရက်လို့ရတယ်အဲ့တော့မရဘဲနဲ့တောင်းမယ်တသက်ဆိုရင်တော့ဒါဦးဇင်းတို့6ကြိမ်တိတိပါးစပ်နဲ့တောင်းလို့ရတာ။ဘာလို့လဲဆိုတော့ရက်တာ2ကြိမ်တိပါးစပ်နဲ့တောင်းတာ2ကြိမ်နဲ့ညီမျှတယ်လို့စာပေထဲမှာအဆိုရှိတယ်။နော်။အဲ့တော့2ကြိမ်ရက်ချင်းတိ2ကြိမ်တောင်းချင်းနဲ့ညီမျှတယ်ဆိုတော့ခုနကအကြောင်းဦးဇင်းကရက်ချင်း6ကြိမ်ကိုနော်တောင်းချင်းနဲ့သွားပြီးတော့လောလောတဲ့ခါကျတော့6ကြိမ်ဖြစ်သွားတောင်းချင်းက။နော်။တောင်းချင်းက6ကြိမ်ဖြစ်သွားတာ။အဲ့တော့မတောင်းမဲနဲ့ရက်တသက်ဆိုလို့ချင်းမနေရက်ဖြစ်သွားမလဲဆိုတော့7ကြိမ်ဖြစ်သွားတာ။ခုနတောင်းချင်းက6ကြိမ်မလားခုနကတောင်းချင်း6ကြိမ်ဆိုတော့အဲ့ဒါကိုရက်ချင်းနဲ့သွားမြှောက်လိုက်မယ်ဆိုလို့ချင်းဆိုလို့တကြိမ်တောင်းလို့ချင်း2ကြိမ်ရက်ချင်းနဲ့ညီမျှတယ်ဆိုတော့6ကြိမ်တောင်းတယ်ဆိုတော့12ကြိမ်ရက်လို့ရတယ်အဲ့ကြောင့်အတောင်းတသက်ဆိုရင်12ကြိမ်6ကြိမ်အရက်တသက်ဆိုလို့ချင်း12ကြိမ်အကေထွက်ထွက်ခွဲမယ်ဆိုရင်အတောင်း3ကြိမ်အရက်6ကြိမ်အဲ့လိုဖြစ်သွားတာနော်အတောင်းထွက်အရက်ထွက်ဆိုရင်တော့အတောင်းတသက်ဆိုရင်အတောင်းက3ကြိမ်တောင်းရက်တာက6ကြိမ်ရက်အဲ့နှစ်ခုပေါင်းလိုက်မယ်ဆိုလို့ချင်းအရက်တသက်12ကြိမ်အတောင်းတသက်6ကြိမ်အဲ့လိုဖြစ်သွားတာနော်အဲ့လိုဖြစ်သွားတာအဲ့တော့မစက်နဲ့မတောင်းဘူးရက်ပဲရက်မယ်ဆိုရင်12ကြိမ်တိတိရက်ခွင့်ရှိတယ်ပေါ့အဲ့လုံးဝမရက်ဘူးတောင်းမဲ့ဆိုလို့ရှိရင်တော့6ကြိမ်တိတိတောင်းလို့ရတယ်ပေါ့ထပ်ဝက်ထပ်ဝက်ဆိုရင်တော့
၃ချိန်တောင်၆ချိန်ရက်ပေါ့အဲ့လိုမျိုးသူကလုတ်ခွင့်ရှိတယ်ပေါ့ကျွန်တော်မဟာကနောဆရာတော်ကြီးဒီမှာတခါအဲ့လိုမျိုးကြုံမှုတယ်ဆရာတော်ကြီးရဲ့စာအုပ်ထဲမှာဖတ်ဖူးတယ်ပေါ့နော်ကပ္ပယာကြီးဥကျော်ဝင်းဆိုတာဆရာတော်ကြီးရှင်တော့အဲ့တော့ကပ္ပယာကြီးဥကျော်ဝင်းကအသက်ကြီးတော့မေ့ပြီလေသူကဒဂရဂမရီယာနော်ဆရာတော်ကြီးတော့ပစ္စည်းလေးပါကပ္ပယာစီမှာလူခဲ့တယ်ကပ္ပယာကြီးကဆရာတော်ကိုမချောက်ဘူးမေ့သွားပစ္စည်းလေးပါမချောက်ဘူးမေ့သွားကပ္ပယာဆရာတော်ကြီးကတိတယ်နော်ဟိုတိတယ်ဆိုတာကအရင်မြေတော့ဒဂရဂမရီပြောခဲ့မယ်နဲ့တူပါတယ်ဆရာတော်ကြီးကအဲ့ဒါကပ္ပယာရှင်မှာသွားရက်တာကပ္ပယာဆောင်သွားပြီးတော့ကပ္ပယာရဆရာတော်ကြီးလာရက်တာကိုသဘောမပေါက်ဒဂါရမတွေဝင်းနီးမသိတော့နော်အဲ့တော့ဆရာတော်ကြီးလာရက်တော့ဆရာတော်ကြီးဘာလာရက်လုံနေလည်းမသိဘူးပေါ့နော်သူကကပ္ပယာကြီးကထွက်မတွေ့ဘူးဆရာတော်ကြီးလာရက်နေတာကိုထွက်မတွေ့ဘူးဘာဆရာတော်ဘာလာလို့လည်းမသိရက်နေတယ်ပေါ့ဆိုတော့နောက်တစ်ဆရာတော်ကြီးအဲ့ဒါကပ္ပယာထွက်မလာတော့ပြန်သွားပြန်ကောနောက်တစ်ရက်ဆရာတော်ကြီးပြန်လာပြန်ရက်တတိယနေ့လောက်ကြာမှာကပ္ပယာကြီးကမဟုတ်သေးပါဘူးဆရာတော်ကြီးတခုခုလိုချင်နေတူတယ်ဗောအဲ့ကြာမှာဆရာတော်ဘုရားနော်ဘာလို့ရှိပါသလဲဘုရားဆိုကပ္ပယာအခါကျတော့လာချောက်မှာအဲ့ခါဆရာတော်ကြီးအခါကျတော့မိတ်တာဗောနော်ဆိုတော့အဲ့လိုမျိုးမချောက်ဘူးဆိုလို့ရှိရင်ဆိုလို့6ကြိမ်အဲ့လိုမျိုးရက်လို့ရတယ်ဗောနော်6ကြိမ်ရက်3ကြိမ်တောင်းဗောနော်လို့ရတယ်ဆိုတော့ခုနကအကေဝေးများနော်အဲ့လိုသင်္ကန်းကိုလုံး6ကြိမ်တောင်းလို့လည်းမရဘူးတော်မဆက်နေကြရင်ရက်လို့လဲလုံးဝမရဘူးဆိုလို့ရှိရင်မလုပ်ရမလဲပေါ့မလုပ်ခွင့်ရှိတယ်လဲပေါ့ဆိုတော့ထက်မတောင်းရတော့ဘူးထက်တောင်းလို့ရှိရင်ရလာတဲ့ PC ဒီမှာအဆက်တော့စွန့်ရမယ်အတောင်းလုံသွားပြီပေါ့နော်အတောင်းလုံတဲ့ PC ဒီဘယ်လိုလေးတကြီးလို့ခေါ်တယ်စွန့်ရတော့မယ်ဒါအကျိန်းများသွားပြီပေါ့အဲ့တော့အကယ်၍ဆက်မတောင်းတော့ဘူးကဲတောင်းတာ6ကြိမ်လဲပြည့်သွားပြီဆက်မတောင်းရတော့ဘူးကပ္ပယာလည်းမလူတော့ဘူးဆိုတော့အလူရှင်စီကိုပြန်ကြောင်းကြရမယ်တဲ့နော်ဒဂါကြီးဒဂမကြီးတို့ဒဂါကြီးတို့လူခဲ့တဲ့ PC ဒီဥစဉ်အတွက်အသုံးမဝင်တော့ပါဆိုပြီးတော့ပြောပေးရမယ်။နော်ဒဂါဒဂမတို့ရဲ့ PC အလေးလေးမဖြစ်အောင်ပြန်ပြီးအတည်ပေးရမယ်။ဒဂါဒဂမတို့လူခဲ့တဲ့ PC လေးပါဒီဥစဉ်အတွက်အသုံးမဝင်ပါဆိုပြီးတော့အကြောင်းပြန်ကြပေးရမယ်။အဲ့တော့ဒဂါဒဂမတွေကအဲ့တော့သူတို့ကပိယစီကပြန်ယူရှင်လဲယူပေါ့။မဟုတ်ရင်လည်းဘာဖြစ်လို့လဲဘာလဲသူတို့စုံစမ်းတဲ့ခါမှာအကြောင်းအကျိုးသိလို့ရှိရင်လည်းဒဂါဒဂမတွေကပြန်ချက်ပေးခိုင်းရင်လည်းရတယ်ပေါ့နော်။ချက်ပေးခိုင်းလည်းရတယ်။အဲ့ဒါရာဇသက်ခေါင်မှာလာတဲ့ပုံစံပဲပေါ့။အဲ့တော့ကပ္ပယာဂရကကမလူပဲနဲ့မလူပဲထားတယ်ဆိုလို့ရှိရင်ဒါဒဂရကမတွေကိုပြန်ပြီးအကြောင်းကြားမဲ့တာဝန်ဒီဘုန်းကြီးတွေမှာတာဝန်ရှိတယ်။တချို့ဒဂရကမတွေကဟိုမေးတယ်လေ။ဟာကပ္ပယာလိန်သွားရင်ဘယ်လိုလုပ်မလဲပေါ့တာ။ကပ္ပယာကခိုးသွားရင်ဘယ်လိုလုပ်မလဲဆိုတော့ကပ္ပယာဒဂရကမတွေကိုပြောလို့ရတယ်လေနော်။ခုနဒဂရကမတွေကိုပြောခွင့်ရှိတယ်ပြောရမယ်အသိပေးရမယ်။အေးတို့ဒဂရကမတွေလူခဲ့တဲ့ပစ္စည်းလေးပါဦးစလို့အတွက်အသုံးမဝင်ဖြစ်နေတယ်ဆိုတဲ့အကြောင်းကိုအကြောင်းကြားပေးရမယ်။အကြောင်းမကြားရင်ယဟန်တွေမှာအဘက်တင်နေတာ။ဒါဝင်းနည်းကျင့်ဝတ်တစ်ခုပဲမြတ်စွာဘုရား။မြတ်စွာဘုရားနှုံးတစ်ဖက်ကိုအစဉ်ပြန်လုပ်ပေးထားတာ။တဂရဂမတွေကိုလည်းအလကားတန်ဖြစ်စေခြင်းဘူးတန်ဃာတော်တွေကိုလည်းအသုံးတက်စေခြင်းတယ်ဒါတော့မြတ်စွာဘုရားကဝင်းကြီးကိုတိကျအောင်လုပ်ပေးထားတာအဲ့တော့ကိုယ့်အတွက်အသုံးမဝင်ဘူးခုနကတော့ကပ္ပယာကမေ့လို့ဖြစ်တယ်နော်တမင်တကာမလူဘဲနေရေးဖြစ်စေပေါ့အလူရှင်တွေကိုပြန်အတီးပေးပေးရတာအဲ့လိုဆိုလို့ရှိရင်တော့ဆိုလို့အလူရှင်တွေကပြန်ရောက်လာပြီးတော့အဲ့ဝိထုငွေကိုပြန်ယူရင်လည်းယူပေါ့သို့မဟုတ်ရင်လည်းအချိုးချောင်းမေးမြန်းဆုံးသမ်းပြီးတော့အစ်စ်ပြန်ချောက်ထားပေးရင်လည်းဒါအဆက်သွားတာပေါ့နော်အေးအဲ့ဒါရာဇသိက္ခာပုမလာတဲ့ဒါဖြစ်စဉ်တွေတစ်ခုပေါ့အဲ့ဒါကိုအကြောင်းပြုပြီးတော့ခဏကအထက်ကနာဆရာကဒီကပ္ပယာ10ယောက်ဆိုပြီးတော့ဒါအကျယ်ဖွင့်ရေးစာရိုက်တာကပ္ပယာ10ယောက်ရှိတယ်။အဲ့တော့ခဏကပါဠိတော်မှာဓာတ်ရိုက်လာတဲ့ဥစ္စာကယဟန်ကညွှန်ပြလိုက်တဲ့ကပ္ပယာမို့လို့ဒီဝိနိသကဘုံမှာ6ကြိမ်ထက်ပိုမတောင်းရဘူးလို့ပြောတာတဲ့။အဲ့ကြေကပ္ပဒဂရဂမနေရသူ့ဘာသူကပ္ပယာစီမှာအထားပြီးတော့ပစ္စည်းလေးပါလူခံပါလို့6ခဲ့ရင်တော့ဒါ6ကြိမ်ထက်မကအကျိန်များစွာကန့်သတ်ချက်မရှိမရမချင်းတောင်းလို့ရပါတယ်ဆိုပြီးတော့အထက်ကနာဆရာများကဖွင့်ထားတာ။နောက်အကြောင်းခဏကယဟန်ညွန်၄ပါးနဲ့တမန်ညွန်ကပ္ပယာညွန်ဒီဒဂရဂမညွန်နဲ့ကပ္ပယာ၄ယောက်မှာယဟန်ညွန်၄ယောက်က6ကြိမ်တည်းပုံမတောင်းရဘူးဒဂရဂမတွေညွန်ပြတဲ့ကပ္ပယာကြတော့အကန့်အသတ်မရှိအချိန်မရွေးအချိန်အေအတွက်မရှိတောင်းခွင့်ရှိတယ်ဆိုပြီးတော့ဒီလိုခွဲထားတယ်ပေါ့နော်အဲ့တော့ခုနကဟိုမိကုမေးချင်တဲ့ဒဂါလေးရှင်ခဏမေးပါအောင်ခဏမိကုမေးပဲဥစ္စာလေးနည်းမေးကြပါအောင်ဒဂမကြပါတယ်ဒဂမလည်းလုတ်ခွင့်ရှိပါတယ်ရှိပါတယ်ခုနအဆက်အောင်စီမံပေးတာဆိုတော့လေဘယ်သူပဲဖြစ်ဖြစ်လုတ်ခွင့်ရှိပါတယ်မိကိုလေးမိလို့ရှိရင်မိမိရဲ့နာမည်လေးကိုချက်တော့ပြောပြီးတော့မိပြီပါเนาะဆရာတော်ဘုရားနဲ့တော့ကရောက်ရအောင်မင်္ဂလာပါကျွန်တော်ကတော့ယောဂီဥက္ကောင်ဆုဖြစ်ပါတယ်။ခုနကဆရာတော်ပင်နဲ့ကပ္ပယထံမှာ6ကြိမ်တည်းပို့ပြီးတော့
မတောင်းအောင်လို့မိန်လာပါတယ်အဲ့ဒီမှာနည်းနည်းမရှင်းတာကအကယ်လို့များတရားတကယ်မတွေကလူထမ်းထားတဲ့ကဟိုးသာပေါ့ငွေကများအမောင်များပြီးတော့ဘုံဘုံကဒီ၅ချိန်အတွင်းမှာအလူခံတဲ့ပတ်စံနည်းနေမယ်ဆိုလို့ရှိရင်ဟိုလူထားတဲ့ပတ်စံတွေကများတာအလကားဖြစ်သွားနိုင်တယ်လို့တပြည့်တော်မှာသဘောတက်ရောက်နေတဲ့အတွက်ဒါလေးကိုစင်စင်လင်းလင်းသိရန်အတွက်အမေ့ချင်းဖြစ်ပါတယ်အဲနောက်ပိုင်းသိရတာကတော့ပစ္စည်းတစ်ခုအပေါ်မှာပဲ6ချိန်တောင်းရတယ်လို့ဟိုသဘောပေါက်ပါတယ်ဒါလေးကိုအခြားသောယောဂီများပါသိရှိရန်အတွက်ပြန်လည်ရှင်းပြပါလို့အဲ့ဒီမေကွာဥစ္စာဝီနီးချလို့ရှိရင်မကြအမေခံတဲ့မေကွန်းတစ်ခုပေါ့ဥစ္စာနေခဏခဏမေးတာပေါ့6ချိန်တောင်းဆိုတော့ဥပမာဆင်ပြပါဆိုတကမတစ်ယောက်ကဟိုတသိန်းတန်ပစ္စည်းလေးပါလူခဲ့တယ်ပေါ့ဆိုတော့ဟိုအလူခံတာကဥပမာတသောင်းပဲလူခံတယ်ပေါ့တခါတောင်းရင်တသောင်းဆိုတော့6ချိန်ပဲတောင်းမယ်ဆိုတော့6တောင်းပဲကုန်ပါပေါ့ကျန်တဲ့4တောင်းမှဆိုတော့အလူခံရတော့ဘူးလားပေါ့ဒီမေးလို့အဲ့တော့ခုန6ချိန်ဆိုတာကပစ္စည်းမလူလို့အဲ့ဒီပစ္စည်းတစ်ခုရဖို့အတွက်ကို6ချိန်ထက်ဖို့မတောင်းအောင်ဆိုတော့သူပြောချင်တာသူကနော်ပစ္စည်းတစ်ခုသွားလူခံတယ်အလူခံတဲ့အခါကျတော့အကပီယာမလူတဲ့ကျတော့နောက်တစ်ခေါက်ထက်ရက်အဲ့လိုမျိုးပြောချင်တာမရမချင်းဟိုပစ္စည်းတစ်ခုတောင်းဖို့အတွက်ကို6ချိန်ထက်ဖို့မတောင်းအောင်လို့ပြောချင်တာပဲအဲ့ဒါကိုပြောချင်တာအဲ့တော့အဲ့ဒါကိုနားလည်မှုလွဲတဲ့ခါကျတော့ဘလိုပဲဖြစ်ဖြစ်6ချိန်နဲ့ပုံမတောင်းရတော့ဘူးလို့ထင်သွားတာသူကဒါကပစ္စည်းမရလို့မြတ်စွာဘုရားကဒီလောက်အထိကိုသွားပြီးတောင်းခွင့်ရှိတယ်လို့ပြောခင်ဟိုလူစကားတိုင်းပြောမှဆိုရင်နားဖို့နားစားလုပ်ခွင့်ရှိတယ်ပေါ့ဟုတ်တယ်ခလားသူကနော်အဲ့လိုတော့နားဖို့နားစားလုပ်ခွင့်ရှိတယ်ပေါ့အဲ့တော့ခုနကတခါတောင်းလုံးလို့တောင်းရခဲ့ပြီဆိုပြီးပြီဒါတစ်ခါပြီးသွားပြီအဲ့လိုမဟုတ်ဘူးသူကအဲ့လိုမဟုတ်ဘူးပြီးသွားရတာပြတ်သလားနောက်တစ်ခါထပ်တောင်းအဲ့ပစ္စည်းမလူသေးဘူးဆိုရင်6ခေါက်တီးတောင်းလို့ရတယ်လူပြီးသွားရင်ပြီးသွားရတာပြီးသွားနောက်တစ်ခေါက်အဲ့တော့ကိုယ့်ရဲ့အမောက်မကုန်မရှင်းလူခံလို့ရတယ်တော့ဖိတ်ရတာကဒီအမောက်သူကတန်ဖိုးဖိတ်ထားတာဖြစ်တဲ့ကြောင့်အဲ့တန်ဖိုးမကုန်မရှင်းလူခံလို့ရပါတယ်နော်အဲ့ဒါဒီ PC တစ်ခုမရမရှင်းတော့ကိုပဲ6ချိန်လို့ပြောတာပါအဲ့လိုပြောတာမေယုံလားမေးမယ်တော့မဟုတ်လားတက္ကမကြီးပါတပီတော်နာမည်ရှင်ဘုရားပစ္စည်းလေးပါလျှောက်တဲ့အခါမှာလေကိုကပစ္စည်းလေးပါကိုဟိုအလှခံပုဂ္ဂိုလ်ခံတဲ့အခါမှာတပီတော်တို့ဘက်ကအလှတက်နိုင်တဲ့အမောက်ဖြစ်အောင်လို့စွန့်နိုင်သေးဆိုတာလေးထည့်ပြီးတော့လျှောက်တာလေးကိုရှင်းပြပေးပါဘုရားအဲ့လေအဲ့ဒါတော့ဒီလိုရှိတယ်လေကိုကဟိုစွန့်နိုင်သေးလို့ပေါ့တော့ကိုတွေ့ရဟိုစွမ်းနဲ့တလာလူတန်းမှာမယ်ဗျာဆိုတာမျိုးလျှောက်လိုက်လို့ခါကြတော့ဒါကိစ္စမရှိပါဘူးမထည့်လဲတော့ဘာမှမဖြစ်ဘူးကိုကမှယူတာမန်လေးပဲပစ္စည်းလေးပါဟိုအလူခံပါဗျာလို့ဖိတ်လိုက်တယ်ပေါ့ဖိတ်လိုက်တော့အကေဖုန်းကြီးကအလိုက်မကန်းစိုးမသိပြီးတော့အမောင်မင်းကလူခံမယ်ပေါ့နော်နည်းနည်းမနိုင်ဝင်ကြီးတစ်ခုကိုလာလူခံမယ်ဆိုရင်ကိုကပြောလို့ရတယ်ဘာမှမဖြစ်ဘူးရှင်မရတပြည့်တော့အလောက်ကတော့မနိုင်ဘူးဗျာပုတ်လင်းလင်းဖြောက်ပလက်လို့ရတယ်ဘာမှမဖြစ်ဘူးအဲ့တော့အဲ့ဒါကဘာမှမဟုတ်ကိုကတိတိကျကျပြောချင်တယ်ဆိုရင်လည်းဘယ်တော့တန်ဖိုးပါလို့ကန့်လိုက်လိုက်လည်းရတယ်ဒါမှခုနကလို့ဆွတ်နေတလောက်လို့ခံနိုင်လိုက်ရင်လည်းပြောရတာပူကောင်းသွားတာပေါ့လေနော်အဲ့ဒါတော့ဟိုယဉ်ကျေးတယ်ပေါ့နော်ဟို၆ကြဲကကိုကဆွတ်နိုင်တလောက်လူတန်းမှာမယ်ဗျာလို့၆ထားလိုက်တော့စကားခံတာပြီးသားဖြစ်နေတော့ပူကောင်းသွားတာပေါ့နော်အဲ့ဒါတော့ပူကောင်းသွားတယ်တကယ်တော့ကိစ္စမရှိပါဘုန်းကြီးကခုနကလို့အလိုက်မသိလို့တန်ဖိုးများလူခံခဲ့ရင်လည်းကိုကဒီလောက်ကတော့မနိုင်သေးဘူးဗျာမနိုင်ဘူးပေါ့ဗျာနော်အဲ့လိုမျိုးပြန်၆ခွင့်ရှိပါတယ်ဘာမှမဖြစ်ပါဘူးအနာစရာမလိုပါဘူးဒါတော့မေကူမေမေရောက်ပြီးရှိပါသေးတယ်လားတဲ့နဲ့တော့လေးကအဲ့တော့ဆိုတော့ခုနကဟိုလေဒီဆယ်တော်ရဲ့ဆံပုံကလေးတောင်တောင်လောက်နည်းနည်းထပ်ဖြစ်ရေးကြအောင်နော်ခုနကဆိုတော့ပြီးသွားတာကဘာလဲလူကြီးခံရေးအစိုးနှင်းစင်စစ်ပါကောင်းလေးဟဟ ला အဲ့ဒီမှာပြီးသွားတယ်အော်ဟုတ်ပြီအော်ထပ်ဖြစ်လိုက်လားမြန်မာမြက်ွယ်ကျန်တဲ့သွယ်ချောင်းပွဲအောင်ရလေဟုတ်ပြီအဲ့တော့ခုနကဟို6ချိန်တောင်းပါ냐ဆိုတာလေးနည်းနည်းရေးကြည့်အောင်ပါနော်3ချိန်တောင်းအပ်6ချိန်ရက်3ချိန်တောင်းအပ်6ချိန်ရက်3ချိန်တောင်းအပ်6ချိန်ရက်ပြောအပ်ရဟန်းညွန်းလေး
Tong jin tong a chow jin ye. Pure a yahan yun li. Tong jin tong a chow jin ye. Pure a yahan yun li. ไอ้เราจะให้หนูเนี่ยก็ไปยาส่วนใหญ่พวกเราประจันเนี่ยต้องจริงต้องรู้ยาเลยชอบจริงยาลุยยาเลยก็ไม่ยาเชื่อมูอ่ะต้องแต่ส่วนใหญ่เราชอบจริงต้องรู้ยาเลยไม่ต้องมูยาแต่ส่วนใหญ่เราสนใจยาลุยยาเลยบอกอะไรนั่นอะไรทำบ่เนาะเอาไปไอ้เราจะโน่เนี่ยนี่เราพิเศษเปล่าไรเปล่าไหมเราแข็งใจเลยเสียเปล่ามาสุดเลยวันที่หนึ่งเนี่ยพัฒนาไปเราจะโน่อาจจะเราหมากว่าวันที่หนึ่งก็ยังยึดจีบาร์เลย วันนี้อาเบอาเป็นดอกดีวิธีงูอลูกันเนี่ยสุดเลยอาเบก็รอป้าใจอาเบลูกขอได้ป่ะเนาะอาเบคนนั้นคู่แท้มาสุดเลยอะไรเล่ามาไม่ใช่ละตัวเงี้ยต้องว่าทุกปีอาเบขอได้ไม่ก็ตัวดาบเจ็บป่ะทุกปีสุดละก็ทุกปีอาเบสุดละก็วันนี้ยี่สิบห้าเรียบร้อยแล้วมาหัวเป็นเลือดจางยี่สิบห้าเปล่าละยี่สิบห้าหาได้ป่ะแต่แกเส้นมันหาได้เปล่าเราก็จะไม่ใช่มาหัวมันไม่เป็นเนี่ยหาได้แต่ป่ะ ยี่สิบห้านี่เนี่ยเลิกเยอะแล้วบ่มาห้องมันไม่เป็นเนี่ยหาได้แต่ป่ะยี่สิบห้านี่เนี่ยเลิกเยอะแล้วบ่มาห้องมันไม่เป็นเนี่ยยี่สิบห้าเลิกเยอะแล้วอยู่กูจะโน่ยังไงเนี่ยเยอะก็มาแต่ทุกปีติดลูกขอเลยทุกปีอาเป็ดเนี่ยยี่สิบห้ามันลูกก้ามบ่เนาะไอ้เนาะเงี้ยส่งอะไรกันเป็นนั่นก็ทุกแกอาเป็ดลูกขอเลยแต่ทำไมมันไม่ได้โดนเลยลูกเดียวเนาะอันนี้ชอบพี่ว่าไม่ใช่ยังไงโดนเนี่ยมันไม่ได้โดนเลยสกับพี่ยังไงเนี่
ောတာပေါ့နော်ဒီစီလောက်ကြံပြီးဒီစီယာပြောတာကိုထုတ်ပါသေးတယ်။နောက်ရဟန်းတော်နေနဲ့မသိတော်တဲ့လောက်နေလောက်တာဒုက္ခအဲ့ဒါတော့အရန်ကျယ်အများကြီးပဲဒုက္ခကတော့နော်အများကြီးရှိတယ်။နောက်တစ်ခါဆိုလို့ဒီပါဠိဒေသနီအဘဲဆိုတာရှိတယ်။သူကတိချာဒေသနာကြားရတဲ့ဥစ္စာပေါ့။သူကတော့လေးခုရှိတယ်ပေါ့။နောက်တစ်ခါဆိုလို့ပါစိတ်ခေါ်တယ်ပေါ့နော်ပါစိတ်ခုနဟိုတစ်ခါအဲ့ဒါပါစိတ်ကပြောပြီးပြီကုသိုလ်စိတ်ကိုကြစေတဲ့သဘောနော်ပါစိတ်ပေါ့။အဲပြီးလို့ရှိရင်ဆိုလို့ထုံနေစည်းဆိုတာရှိတယ်။ထုံနေစည်းဆိုတာကဒီအဘက်ခုနှစ်ခုထဲမှာအောက်အောက်အဘက်၅ခုထဲမှာသူကအကြီးဆုံးခေါင်းပေါ့သူကအောက်အဘက်၅ခုထဲမှာခေါင်းဆောင်ဖြစ်လို့သူကထုံနေစည်းလို့ခေါ်တယ်။အပြစ်ကြီးတယ်လို့ပြောတာလား။ထုံနေစည်းဆိုတာကစကားနှလုံးပေါင်းထားတာထူလဣစယထူလဆိုတာကြီးမားတော့ဣစယဆိုတာအပြစ်။အဲ့တော့အဲ့ဒါနှစ်ခုပေါင်းတဲ့ခါကျတော့ထုံနေစည်းလို့ကျတယ်ခေါ်တယ်။အဲ့တော့အပြစ်ကြီးပေါ့နော်။ထုံနေစည်းဆိုတာအပြစ်ကြီးတာ။သူကအောက်အဘက်၅ခုထဲမှာအကြီးဆုံးအပြစ်လို့ခေါ်တယ်ထုံနေစည်း။ပြည်သူအပေါ်ကြမှာတန်ခါဒိသစ်ဆိုတာရှိတယ်။တန်ခါတိတိဆိုတာကသူကဒီရိုးရိုးကုစားလို့မရတော့တန်ခါနဲ့ကုစားမှပျောက်တဲ့အဘမျိုးသူကတဘာနဲ့တိတ်တိတ်မွန်ဒေသနာကြားလို့မရတော့တန်ခါအလဲမှာကမ္ဘာစာဖတ်ပြီးကုစားရတာသူကလူသိချင်းကြကုစားရတဲ့အနေထားဖြစ်သွားတာတန်ခါတိတိအဘပေါ့နော်နောက်ပြီးတော့ပါရာဇိကအကြီးဆုံးပေါ့ပါရာဇိကဆိုတာတော့သာသနာကဆုံးချုံသွားပြီလို့ထိပယ်ရတယ်နော်အဲ့တော့ပါရာဇိကဆိုတာသာသနာကဆုံးချုံသွားတာနံပါတ်1အကြီးဆုံးအဖြစ်နံပါတ်2ကတော့တန်ခါတိတိလို့ခေါ်တယ်တန်ခါနဲ့ကုစားရတဲ့အဖြစ်တိမ်ဝင်ပြီးကမ္ဘာစာဖတ်ရတာပြီးမှဥစဉ်တော့ခုနကထုံနေစည်းဆိုတာနော်အဲ့တော့သူကတော့တတိယအကြီးဆုံးအဖြစ်ပေါ့။အောက်အဘက်၅ခုမှာအကြီးဆုံးအဖြစ်နော်။ပြီးမှဦးဇင်းတို့ပါစိတ်တို့ပဲလာတယ်။ပြင်ပိုင်းဒေသနီပေါ့။ပြင်ဒုက္ကဒုပ္ပါတိအဲ့လိုလာတယ်။ဆိုတော့ပါစိတ်အဘက်ဒီတိုင်းကြည့်မယ်ဆိုရင်အလဲလောက်မှာပဲရှိတာနော်။အရင်ကြီးတယ်လို့ပြောတော့မရဘူးပေါ့။အဲ့တော့ဒါပဲတချို့ကကြောင့်တချို့ပြောတယ်လေဟိုတခါတခါတည်းပါစိတ်ဆိုတာရှားတိတ်ပါဆိုတာနော်။အဲ့ဒါရှားတိတ်ပါ။အဲ့တော့ဆိုတော့တတော်များများပါစိတ်ကဘာသူကကုစားရတာလွယ်တယ်ပေါ့တော့ပြောကြတာပေါ့။ဒါပေမဲ့ဝိတုငွေနဲ့ပတ်သက်တဲ့ပါစိတ်ကြတော့ကုစားရတာအမတန်ခက်တာ။ဘလုံးခက်တယ်လဲဆိုတော့ဝိတုငွေနဲ့ကသတဲ့ပါစိတ်ကြတော့သာသနာတစ်ခုလုံးကိုအစိတ်ခက်တယ်လို့ဖြစ်သွားတာပေါ့နော်သာသနာတစ်ခုလုံးကိုအစိတ်တင့်သွားတယ်လို့ဖြစ်သွားတာဝိတုငွေကဆိုတော့ယဟန်တပားကဝိတုငွေကိုကိုယ်တိုင်ကင်ပြီးတော့ကင်ုံမဲ့ကင်လဲဆိုရင်အဲ့လောက်ပြဿနာမရှိသေးဘူးနော်ကင်ုံမဲ့ကင်လဲဆိုရင်အပြစ်အလောက်မကြည့်သေးဘူးကင်ပြီးတော့ဝယ်ယူသုံးဆွဲမယ်ဆိုရင်အရင်ပြစ်ကြည့်သွားတယ်အဘက်ကအဘက်အနေနဲ့ပြောပါဆိုရင်တော့ဒါသူကပါစိတ်ပဲရှိတာဒေသနာကြားလို့ပြောဒါပေမဲ့အဲ့ဒီဝိတုငွေနဲ့ဝယ်လိုက်မယ်။စာထဲကတိုင်းပြောမယ်ဆိုလို့ရှိရင်တို့တပိတ်ကျလုံးဝယ်လိုက်တယ်။သူကိုယ်တိုင်းတပိတ်ဝယ်လိုက်တယ်။အဆက်နဲ့ဝယ်လိုက်တော့အဲ့ဒီတပိတ်ဒီမအပ်ဆက်ဘူး။ဘသူမအပ်တာလဲမင်းသာသနာမှာရှိတဲ့ရင်ဘယ်ရင်ဘယ်ကိုမှမဟုတ်အပ်ဆက်တော့။အဲ့ဒီတပိတ်နဲ့ဆွန်းစားတဲ့ကိုရင်တိုင်းဥစဉ်တိုင်းဟိုအပ်တဲ့နဲ့အပြစ်ဖြစ်တယ်ပေါ့နော်။ကိုရင်ဆိုလဲဒဏ်ထိုက်တယ်ဥစဉ်ဆိုလဲအပြစ်ဖြစ်တယ်။ဘယ်ကိုရင်ဘယ်ဥစဉ်မှဒီတပိတ်စားလို့မရဘူး။အာသူဝယ်ထားတယ်တပိတ်တော့မဝယ်ဘူးလေဆိုမရဘူး။ကိုမဝယ်လဲမရဘူး။သူဝယ်ထားတဲ့တပိတ်ဖြစ်တဲ့ကြောင့်သာသနာမှာဘသူမှသုံးလို့မရတော့။အဲ့တပိတ်အဲ့တော့အဲ့ဒီတပိတ်ကိုဖြတ်ပလိုက်မယ်ဖြတ်ပြီးတော့ဓာတ်လုံးမယ်တပိတ်ကိုတန်ဟိုတပိတ်ကအဲ့တန်နဲ့
ตัวอดีตบาร์เลยลีมเลยท่านั่นลีมไอ้ลีท่านั่นอดีตมาสร้างเอาหนอไอ้เพื่อตัวนั้นสาเหตุมาบาร์เราว้าบ่ทั้งบูตัวไอ้ท่านเนี่ยทั้งบูรีบาร์เลยแล้วทั้งบูมาว้าเขาหนอว่าตัวไอ้ท่าดีนี่ดีกี่ท่าโอ้พงศ์กูเนี่ยเวทาร์เนี่ยเป็นสันเวทาร์ท่าพี่นี่หนอจีโน่เราชอบพี่ตัวนั้นพี่ดีแต่ก็ไอ้ที่ท่ากูมาใจโลงงามใจโลบิงงามยายาอะไรงามสร้างเอาหนอตัวมันรู้เนี่ยตัวไอ้งามยาใจดีพงศ์กูเป็นสันเวทาร์เนี่ยงามใจพี่นี่แหละไอ้งามยาเนี่ยยาอะไรงามสร้างเอาหนอแต่เราที่กูตัวสาเหตุมากงพงศ์ท่ายี่ท่าละจีโน่ท่านจังตัวอาเบตันตระลงตัวเราชีระท่านจังเลบุตัวเสียโรจีอาบจอดเล่นสุดหรอแต่งานนี้ที่อาเบสุดาก็อะไรกูจะมาให้ดูข่าวด่าเลยตุ้มยาดูข่าวไม่ยอมบุญเลยวุฒิมวยกีฬาการตั้งแต่เด็กคนนี้ดูข่าวด่าเลยกูจะมาเนี่ยอาเบตันนามุตั้งแต่นั้นลงอาเบตันตัวเรากีฬาอุ้มมาจ้องสาวเดียพุ่งยี่กูในเว็บบีเราบีเล่มีนั่นเจ้าเดียวเว็บจ้องสาวเดียไอ้ที่จ้องตั้งแต่นั้นมันไม่ได้ให้จ้องผิดตัวละไอ้ที่จ้องมันเนี่ยได้กูยังได้อุ้งยังได้ไอ้จ้องกูเวลาได้คู่ได้กูอาเบตันกูมีไอ้จ้องนี่ที่กี่ดีป้าใช่วุฒิมวยเนี่ยพัฒนาอาเบก้ามีโอกาสอาบีตีบีมาเลยไม่ได้เจ้าเสียก่อนเลยโอ้โหฮะบ้านนี้จะได้สู้ตัวมันนะวุ้ยไม่ได้สู้ตัววุ้ยไม่ได้สู้ตัวเราสู้เราตัดนานๆแล้วก็เปลี่ยนวารีก็ใช่ยะนะอันนี้ชุดวาระไอ้ยังเจ้าผู้ก่อนอาจารย์ว่าจะรู้เชื่อรอแม่ยาดีวุฒิมวยก็ใช่กูรอแม่ยาตีบีจ้าจบบีจ้าบาร์เลยไอ้ยังแล้วลีนเนี่ยบาร์เลยนะไอ้เราดีก็มีอาการอะไรก็เป็นเนี่ยมาอะไรดีนะดีก็ท้าพยอนีราบอดีคนนั้นก็มีอาการเสียยาสุดอะไรแบบแต่เชื่อว่าเราปัญญาวุฒิงเงินเล่นน่ะไม่ใช่พี่ยอลุปัญญาเนี่ยตัวเราไม่ได้จานะมีฮาร์เลยพวกนี้วุฒิงเงินมาไกลมูโรเวลรู้ตีรามบลูมาไกลนั่นแหละบลูจีนั่นตัวได้สิไม่ตีจ้าวโอ้กูจะบลูได้สิจ้าตัวเลยปะเนาะวุฒิงเงินลูกแค่ยังเอามาไม่ชอบแค่ยังต้องรู้ไม่ยากนะดีทับเช่นนี้ละกูเชื่อจริงมามีนี่ทับไปมาดีดีกันเลยอะกูเชื่อมาไปดีกันยังถึงโอ้เสร็จรอดด้วยวุฒิงเงินบ้าสุดแล้วแอคเคดเลยกูเชื่อมามีนั่นมีนี่ดูได้ด้วยนี่เลยแต่แม่ลูกเช่นนั้นไม่ชอบแกวุฒิการนั้นไม่ชอบแกวุฒิพวกนี้บ้ามาเล่าไม่ยาวบ้าไม่รู้ชอบมาไม่ชอบด่าพยายามจะวินิจฉัยเราดีดีสิจ้าเลยแต่เราไม่ยากันหรอกลูกพี่พี่ไปดูเทน่าเลยมองไม่ชอบเองไม่ยาวแต่วินิจฉัยพี่ได้เสียเราเลยกันเราที่กูดีจะไล่หน้าบ้านเลยถ้าเรื่องเชื่อว่าที่เขาที่มามันที่จะมาดูดูว่าไงงานรู้ว่าอะไรมาไกลตุลุ่นแล้วมาไกลโอ้งานรู้แล้วก็มีตุลุ่นก็มีอะไรไกลงานรู้ว่ากูไหนไกลแต่ไม่กว่าเลยที่เขาเนี่ยนะมีอะไรกว่าเลยกูเนี่ยโอ้ก็มีอะไรท้าเรื่องส่วนนี้มาเลยบลูพี่ออดเลยพี่ออดได้ขำมาเขาเนาะพี่ออดได้ขำมาแม้แต่พี่ออดสมยุชีเลยคุณน่ารู้เด็กชายจะต้องไปบ้าเวรไล่ไม่ใช่มาเราทุ่งไล่ฮัลโหลไม่ละไม่ใช่งาเต็งเราทุ่งไล่งาเต็งเราปีไล่งาเต็งไล่ส่งไล่อารมณ์อยู่วุฒิมวยกูเนาะดูว่าปีไล่ทุ่งไล่สุดแล้วสังขารอยู่ปีกูต้องคุยไม่เชี่ยวอันสุดแล้วเราที่กูได้ใจตัวจ่าเลยไอ้เนาะดีวุฒิมวยที่ข้าบอกว่าไล่นานเลยยังให้เราดีกว่าไอ้ต้องโน่นนี่อาจจะมีอะไรกูใช่ฮะแล้วเนี่ยมาที่ของเด็กคนนั้นปีดามบ่โหอาจารย์ชัวร์แล้วเนี่ยมาที่ปีอ๋อสายนี่เนี่ยแกไม่ยามไม่ยาวุล่ะแบงค์นี่เนี่ยแกไม่ยาวุล่ะไม่ยาวเปล่าเนาะไอ้ยังกูตีจ่าเลยเนาะไอ้ยังตีจ่าเลยอาจารย์ชัวร์จะต้องเนี่ยมาแก้เราไม่ยาวุล่ะจะต้องเนี่ยไม่ยาวเปล่าเนาะอย่างเงี้ยแค่ทำอยู่สิเลยบ่เนาะแล้วแต่ข้าเนี่ยว่าคือเนาะโอ้ใจเล็บพิสิมาเสียรอจีสุดแล้วช่วยยังไงเนี่ยครับเนาะเสียรอจีโอ้นี่เลยจ้าบ่